တွင်းရပြမသူကပြမကားကြီးတွေမှာကသူ့ဦးရင်းနဲ့ပဲသူကစကဲနေရပဲရိုက်ခဲ့တာခေါင်းဆောင်မင်းသားသူမရှိဘူးအဲ့မတိုင်မီမိမလဲတိန့်ကျွဲရဲ့နောက်ဂျစ်တူးရဲ့သူကမမွတ်ဈေးကွက်ရှိနေတော့မမွတ်နာမည်အောက်ကသူထိုးရတယ်မိုးမြောင်တွေးအဲ့လိုထိုးရတယ်အဲ့ဝိုင်းလူဝိုင်းဇက်ကားကကျော်သူကျော်ရောင်လက်ထက်ကမမရိုက်ခဲ့တာမင်းသားသားသူတိတ်မရိုက်ချင်ဘူးပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့အဲ့နဲ့ကိုစုဝမ်းရှင့်လူဝိုင်းကိုတွေးကိုရိုက်ပေးမလားရိုက်ပေးမယ်ဆိုရင်မမို့ရိုက်ပေးမယ်ဆိုတော့ကိုစုမအဲချင်းချင်းရိုက်မယ်ကျွန်တော်စောင့်လာကြားနိုင်ပြီဆိုတော့တွေးသည်တစ်ချက်သူ့ဦးလေးကမွေးကျေးဇူးရှင်ဆရာနှစ်ချက်သူ့ဒီလည်းပညာတော်တဲ့သူတယောက်လေမတော်တဲ့လူတော့သွားပြရင်ဒါကြီးထိုးရိုက်ပေးပါလို့သွားပြောလို့တော့မကောင်းလေဆိုတော့အဲ့နှစ်ချက်နဲ့အမို့သူ့ရဲ့အဲ့မမဲရပဲအိုက်ကနဲ့ခေါင်းဆောင်မင်းသားပေါ့နော်သူဆိုင်ရဖြစ်သွားတာ